အလုံးမေငနာကကျွန်တော်ရဲ့ YouTube channel လေးအနေနဲ့ဗီဒီယိုပြန်လေးညွှန်ဆိုလိုက်ပါတယ်။အဲကျွန်တော်နာမည်ကတော့အောင်မေပါ။ကျွန်တော်ကတော့ဒီကျွန်တော်နိပညာနဲ့ပတ်သက်တဲ့ဗီဒီယိုလေးတွေဒီတပ်ပုံကျွန်တော်ဗီဒီယိုလေးတိပြတာလေးနဲ့ပြီးရင်ကျွန်တော်တို့ဒီမြန်မာနိုင်ငံက YouTuber တွေအတွက်ကျွန်တော်တို့ဒီ YouTube Monitor ၆ထားတွေပြီးရင်ကျွန်တော်တို့ဒီ Google Edison Pinco ယူလာတွေအတွက်ကျွန်တော်ဒီ channel လေးကိုအဓိကကြီးပြွယ်ပြီးတော့ကျွန်တော်ဖွင့်လာတာပေါ့နော်။ဆက်ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံကနေပြီးတော့ငွေတွင်းငွေထုတ်လာခက်ခဲတဲ့ကျွန်တော်ဒီ YouTube channel YouTuber တွေအတွက်လည်းကျွန်တော် YouTube ငွေငွေထုတ်ငွေတွင်းငွေထုတ်ကိုလည်းကျွန်တော်စာပေးပေးပါရစေ။ ဆိုတော့ကျွန်တော်ရည်ဒီ Facebook ကောင်နေလာပြီးတော့မေးမြန်းလို့ရတယ်လို့ဒီကျွန်တော်ရည်ဒီ YouTube channel အောက်က comment မှာလည်းလာပြီးတော့မေးလို့ရရပါတော့ဒီနေ့မှာတော့ဒီကျွန်တော်တင်ပြီးမှာကျွန်တော်ပြောပြပေးချင်တာကတော့ကျွန်တော်ဒီဓာတ်ပုံတွေပေါ့နော်ကျွန်တော်ဓာတ်ပုံတွေကို software တွေဘာလေတုံးစားမလို့ပဲ ਨੇ ဒီကြောင့်တို့ကိုကောင်အနေပြီးတော့ background တွေကိုဘယ်လိုမျိုးဖျက်ရမလဲဆိုတော့ကျွန်တော်ဒီနေ့ပြန်လည်းအမြောက်ပြီးမှာဖြစ်ပါတယ်အဲတော့အဓိကကတော့ကျွန်တော်တို့ဓာတ်ပုံတွေ background တွေကိုဖျက်တဲ့အခါမှာ software တွေတုံးတဲ့အခါမှာကျွန်တော်တို့ကအ exchange နဲ့ပို့ပြီးတော့ပြရတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဓာတ်ပုံ quality လဲကျတယ်ပေါ့နော်ဆိုတော့ အနာလားဗောနောကျွန်တော်အနာလားဖြေတာဒီဆိုရင်လည်းကျွန်တော်တို့ဒီလုံးဝကျွန်တော်တို့လိုချင်တဲ့ပုံစံစိုက်တိုင်းကြမရဘူးဗောနောအခုကျွန်တော်ပြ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 ပေးမဲ့အနီလန်နေရကြတော့ကျွန်တော်ဘာဆော့ဖ်ဝဲမှာလဲတုံးစားမလို့ဦးကျွန်တော်တို့ Google Chrome မှာသွားပြီးတော့လောက်ရုံမယ်ဗောနော Okay ကျတော့ကျွန်တော်တို့မှာပထမဆုံးနေတဲ့ဒီပန် ဗီဒီယိုဖိုင်လေးပေါ့ကျွန်မစာခင်ပါနော်ဒီကျွန်တော်ရဲ့ဒီဗီဒီယိုချင်းနေတဲ့မေးဆွေတွေထက်မှဒီကျွန်တော်ရဲ့ YouTube channel လေးကိုလည်းအနည်းရော subscribe မနည်းရလို့ဆိုရင်လည်းကျွန်တော်တို့ဒီဗီဒီယိုဖိုင်ရအောင်မှရှိတဲ့အနည်းရော subscribe တွေကိုနှိပ်ထားပြဖို့ကျွန်တော်တောင်းဆိုပါရစေ။ဆိုတော့ YouTube နဲ့ပတ်သက်တဲ့အကြောင်းအရာတွေဒီ monetize နဲ့ပတ်သက်တဲ့အကြောင်းအရာတွေဒီရှင်းနေဆိုရင်တော့ဒီကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပါနော်။ခလို့ subscribe လုပ်ပြီးဆိုရင်တော့ကျွန်တော်တို့ဒီ subscribe ရဗေး name မှာရှင်းတယ် notification ခေါင်းလုံးလေးနေရာမှာလဲကျွန်တော်ဒီခေါင်းလုံးလေးနေရာမှာလဲ on လောက်ကိုထားပေးလဲပေါ့နော်။ဒါမှသာလင်ကျွန်တော်နေ့ဥညံ့နဲ့ပတ်သက်တဲ့ဗီဒီယိုကိုသင်တိုင်းမှာကျွန်တော်မေးဆွေတို့သိရမှာပေါ့နော်။ ဟုတ်ပြီဒါဆိုရင်ကျွန်တော်တို့က desktop นี่ကို background ဖြတ်ကိုတို့อ่ะเราปะมา้งซุง Google Chrome เราจะตามไปก่อนเนาะเรา Google Chrome ย่อพี่ส่วนใหญ่เราก็ดีเนี่ยมาย่าๆมาก่อนเนาะเราปะมา้งซุงนี้เนี่ยเราปูโลตะคูอิงเสร็จเลยมั้ยก่อนเนาะเรา desktop นะคู่เราอิงซ้อมอยู่ป่ะมั้ยก่อนเนาะเรา background ဖြတ်ကို desktop นะบุงเราเราอยู่ป่ะมั้ย โอเคเดี๋ยวเราก็เลยเราดี debt bomb ตัวโหเรา background ဖြတ်ပြမှာပေါ့เนาะโอเคကျွန်တော်တို့ကဒီ debt bomb ကို background ဖြတ်ဖို့ဆိုရင်ကျွန်တော်တို့ကဒီ Google Chrome ပေါ့เนาะကြည့် Chrome ရဲ့ဒီအပေါ်ဆုံးနေရာမှာကျွန်တော်တို့ကဒီနေရာမှာ remove background ဆိုပြီးကျွန်တော်ရိုက်ချက်လိုက်ပါ R E M O V E background ဆိုပြီးတော့ကျွန်တော်ရိုက်လိုက်ပါโอเค ကျွန်တော်တို့ဒီညမှာ remove background ဆိုပြီးရလိုက်တဲ့အခါမှာကျွန်တော်တို့ဒီညမှာဒီမှာပေါ့နော် remove image background ဆိုပြီးတော့ကျွန်တော်တို့ပေါ်လာပါလိမ့်မယ်။အခုကျွန်တော်ပြထားတဲ့ဒီနေရာလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါ။ Okay ဒီညကိုရောက်လာပြီဆိုရင်ကျွန်တော်တို့ကဒီမှာ upload message ဆိုတဲ့နေရာလေးရောက်ရှိရေပေါ့နော်။ဒီမှာဆိုရင်ကျွန်တော်ဒီမှာ upload message ဆိုဆိုတော့ကျွန်တော်ရှိပါတယ်။ဒါကကျွန်တော်တို့ဖုန်းထဲမှာရှိတဲ့ဓာတ်ပုံလေးကိုကျွန်တော်တို့အဲ့ဒီနေရာကနေပြီးတော့တွာယူပြီးတော့ background ကိုကျွန်တော်တို့ကဖျက်ပေးရမှာဖြစ်တဲ့ပေါ့နော်။ အဲ့တော့ပကားတော့ကိုဖြတ်ပေးဖို့အတွက်ကျွန်တော်ဒီမှာပထမဆုံးအနေနဲ့ကျွန်တော်ဒီမှာ upload လုပ်တဲ့နေရာကိုသူကဒီမှာလည်းဒီဖြတ်လို့ရရတာဟာပုံတော့နေပြထားတယ်ဒီမှာကျွန်တော် upload ဆိုတော့ကျွန်တော်တစ်ချက်နှိပ်လိုက်မယ် upload ကိုနှိပ်လိုက်ပြီဆိုရင်ဒါကျွန်တော်ပုံလေးမှာရှိတဲ့ပုံနေပေါ်လာလိမ့်မယ်ပုံတော့အဲ့ကျွန်တော်ဆော့ဆော့က download ဆိုတာပုံတစ်ခုကိုကျွန်တော် select ပြလိုက်မယ် select ပြပို့တာပြဆိုရင်ကျွန်တော်တို့ကဒီနေရာမှာ damn ဆိုတာကိုကျွန်တော်တစ်ချက်နှိပ်လိုက်ပါအဲ့တော့တို့ကဒီမှာကျွန်တော်တို့ဓာတ်ပုံကိုဆက်ပြီးတော့ remove လုပ်နေပုံတော့ Okay ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ Chrome ဆီမြင်တဲ့အတိုင်းပဲသူကဓာတ်ပုံကိုကျွန်တော်တို့ remove လုပ်ပီးရေပုံတော့ ကတော့ဓာတ်ပုံရ क्वालिटी ရတယ်ကျတော့ဒီမှာအောက်မှာဆိုရင်ဒါဒီမှာကြာလို့ဒီမယ်ကျောင်းမြင်ရတဲ့တိုင်းပဲပေါ့နော်တကယ်လို့ကျွန်တော်တို့ကဒီမှာ full image size လိုချင်တယ်ကျွန်တော်ဒီမှာ download 80ရှိတယ်ပေါ့နော်ကျွန်တော်တို့ဒီမှာရိုးရိုး download လေးရရတယ်ဒီမှာ preview download ဒီမှာပေါ့နော်ကျတော့ full image ဆက်ပြီးကျတော့ရှင်မယ် download 80ကိုနှိပ်ပြီးတော့ကျွန်တော် website အဲ့လောက်ပြီးတော့ဒီ가운데 site အဲ့လောက်ပြီးတော့ download ရပါပေါ့နော်ကျွန်တော်က site အဲ့လောက်ဆက်မလို့ဘယ်နဲ့ဒီတိုင်းပဲတာမှန်နေနေပေါ့ကျွန်တော် download ဆွဲချင်တယ်ဆိုရင်တော့ဒီမှာကျွန်တော်တို့ဒီမယ် download ဆိုတာကိုနှိပ်လိုက်ပါ Okay ကျွန်တော်ဆိုတော့ညှက်ပြီဆိုရင်ဓာတ်ပုံကကျွန်တော်တို့ရဲ့ဖုန်းနဲ့ကိုရောက်သွားရေးပေါ့နော်ဒီမှာအပေါ်ကဒါဒီပုံတော့ဒါကျွန်တော်တို့ဖုန်းနဲ့ရောက်ရောက်ပါဘီဒီဟာအပြင်ကိုကျွန်တော်တို့ကဒီဓာတ်ပုံတွေကို background ပြောင်းလို့ရရရေးပေါ့နော်ဒီနေရာမှာကျွန်တော်တို့က background ကိုဖျက်လို့ရတဲ့အပြင်ကိုထပ်ပြီးတော့ကျွန်တော်တို့ background တွေကိုပြင်လို့ရဖို့အတွက်ရရရေးပေါ့နော်ဆိုတော့ကျွန်တော်တို့ကအဲ့လိုပြင်ဖို့အတွက်ကျွန်တော်တို့ဒီနေရာမှာ edit ဆိုတာလေးကျွန်တော်တို့ရှိတယ်ပေါ့နော် edit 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 ဆိုတာကျွန်တော်တို့ရှိပါတယ်အဲ့ဒီနေရာကိုကျွန်တော်တစ်ချက်နှိပ်လိုက်ပါဆိုတော့ edit ကိုနှိပ်တဲ့အခါမှာကျွန်တော်ဒီမှာ တူပါဗားရီပါလဲဆိုရင်ကျွန်တော်ဒီနေရာမှာကဘက်ကရောင်းနေဗားလဲကျွန်တော်ချိန်လို့ရမယ်ပေါ့နော်ဒါကသူ့ရဲ့အော်တိုပါပြီးတော့ဘက်ကရောင်းနေပေါ့နော်ဆိုတော့ဘက်ကရောင်းနေဗားကျွန်တော်ချိန်လို့ရမယ်ဆိုတော့ဘက်ကရောင်းကိုကျွန်တော်ဘယ်လိုချိန်လဲဆိုရင်သူ့ရဲ့နောက်ခံဘက်ကရောင်းကိုပလာပေါ့နော်ပလာဆိုတော့ကဝေးလိုက်တာပေါ့နော်ဒီချောတို့ဒီရှင်းမှာရှိတဲ့ကျွန်တော်တို့ရဲ့ပုံကိုပူပြီးတော့မြင်ကြည့်တဲ့အခါမှာပူပြီးခြည်လင်းသွားအောင်လို့ဒီနောက်ခံဘက်ကရောင်းကိုဝါလိုက်တာပေါ့နော်ဒီမှာဆိုရင်လည်းကျွန်တော်ဒီမှာကျွန်တော်စစ်ချက်ပေါ့နော်ဒီမှာကျွန်တော်လိုချင်တဲ့နေရာလေးကိုလာထောက်ပြီးတော့အဲ့ဒါကျွန်တော်ပြင်လို့ရတယ်ကျွန်တော်လိုချင်တဲ့ပုံ အိုကေအင်္ဂါလာလေးကျွန်တော်ပြောင်းလို့ရရနော်ဒီမှာကြောက်ဒီမှာကလာလေးပြောင်းလို့ရမယ်ဆက်လာကျွန်တော်တို့လိုချင်တဲ့ပုံစံဒီမှာလာပြီးတော့ပြောင်းလို့ရရပေါ့နော်โอเคဒါကတော့ဒီကျွန်တော်တို့ဒီမှာ download ဆွဲထားတဲ့ပုံတွေပုံကျွန်တော်ပြင်ပြပေးမယ်နော်ကျွန်တော်ဒါကကျွန်တော်ဒီမှာ background မလိုဖျက်လဲဆိုတော့ကျွန်တော်ပြရပေးတာပေါ့နော် download ဆွဲပြီးသားဖြစ်ဆိုရင်ကျွန်တော်တို့ဖုန်း Galaxy မှာကျွန်တော်တစ်ချက်တွားကြည့်မယ် ဟုတ်ကဲ့ဒီမှာကျွန်တော်တို့ကေလာရီမှာပေါ့နော်ဒီမှာဒါကကျွန်တော်တို့ download ဒါဒါကပရမအုံးဆုံးဒါကျွန်တော်က Google ကနေပြီးတော့ကျွန်တော် download ဆွဲလိုက်တဲ့ပုံဖြစ်တယ်ဆိုတော့ဒီပုံကဒါကျွန်တော် Google ကနေပြီးတော့ download ဆွဲလိုက်တဲ့ပုံဖြစ်တယ်ဆိုတော့ဒီဘက်ကပုံကြတော့ကျွန်တော်တို့စောစောက Google မှာသွားပြီးတော့ကျွန်တော်တို့ background ကိုဖြတ်ထားလိုက်တဲ့ပုံဖြစ်တယ်ပေါ့နော်ဆိုတော့ဒီလိုမျိုး background ဖြတ်ထားကကျွန်တော်တို့ဒီ software တခြား software တွေတုံးပြီးဖြတ်ထားတဲ့ဆိုင်ရင်ဒါမျိုးကျွန်တော်ဖြတ်ထားကပို့ပြီးတော့မြင်တယ်ပေါ့နော်ဆိုတော့ဒီကောင်ကကျွန်တော်တို့ Google Chrome မှာ သွားပြီးတော့ဖြတ်လို့ရရတယ်တော့ကျွန်တော် Play Store မှာလည်းသူ့ရဲ့ software ကျွန်တော်ရှိတယ်ပေါ့နော်ဆိုတော့သူ့ရဲ့ software ကို log in ရယ်ဆိုတော့ကျွန်တော် Play Store မှာသွားပြီးတော့ download ဆွဲလို့ရတယ်ဒီနေရာမှာကျွန်တော်တို့ကဒီမှာ REMOVE remove background ဆိုပြီးကျွန်တော်ရလဲပေါ့နော်ဒီမှာပုံတော့ကျွန်တော်အပေါ်ဆုံးမှာဆိုတော့ကျွန်တော်တို့ကဒီနေရာမှာ remove background ကိုရိုက်တဲ့အခါမှာဒီကျွန်တော်ဒီ software လေးပေါ့နော် remove bg ဆိုပြီးကျွန်တော်ဒီမှာ software လေးရှိတယ်ဒီ layer လေးလေး layer ပုံလေးနေပေါ့နော်ကျွန်တော်ဒီ software လေးကိုကျွန်တော်ဖုန်းထဲမှာ install လုပ်ပြီးတော့ တင်ထားလို့ရရဲ့ပေါ့เนาะဆိုတော့အတော့အသုံးပြုံပြူနီးကတော့ဆောစောကကျွန်တော်တို့ Google Chrome မှာအသုံးပြတဲ့ပုံစံနဲ့တူအရတူတူပါပဲဒီမှာဆိုရင်တူကဘယ်လိုလေးအသုံးပြရလဲဆိုတော့ကျွန်တော်တို့ဒီမှာပြထားတယ်ပေါ့เนาะဒီမှာကျွန်တော်တို့ဒီမှာအသုံးပြုံပြူနီးကိုတူကပြထားလဲပေါ့เนาะဆိုတော့ဒါဆောစောမှာဒါကျွန်တော်ပြခဲ့လက်ဒီ Google Chrome မှာကျွန်တော်ပြခဲ့ရတဲ့နဲ့တူတူပါပဲကျွန်တော်တို့ကဒီ software ကြီးတောင်းထားမှာဆိုရင်တော့ကျွန်တော် Internet ကြီးဖွင့်နေစာမလို့ပေါ့เนาะဟင်းဒီမှာဆိုရင်ဒီမှာ चलो ဒီမှာ Apple Lock ဆိုပြီးနှိပ်ပြီးကျွန်တော်ဒီမှာ Allow ဝင်ပြီး Allow ဝင်နှိပ်ပြီးတော့လို့ရှိရင်ကျွန်တော်ဒီမှာ ကဲလာရပြဖြစ်ပြပိုတိုပါပြဖြစ်ကင်မရာပါပြကျွန်တော်ဓာတ်ပုံတွေယူပြီးတော့ background တွေကျွန်တော်ဖြတ်လို့ရ ആയി ပေါ့နော်။ Okay ။ဒါတော့ဒီကျွန်တော်တို့ဆီရတဲ့ဓာတ်ပုံတွေကိုကျွန်တော်တို့ဒီအရွယ်ကူပေါ့နော် background ဘလိုဖြတ်ရမလဲဆိုတော့ကိုကျွန်တော်ဒီနေ့ပြန်လဲမြှောက်ပေးခဲ့ရပါဖြစ်တယ်ပေါ့နော်။ဆိုတော့ကျွန်တော်တို့ဒီဖုန်းနဲ့ဒီပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေ YouTube ဝန်ွက်ချန်လေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလေလံကျင်းတယ်ဆိုရင်တော့ကျွန်တော်ရ YouTube channel လေးမှာလာရောက်ပြီးတော့လေလံလို့ရပါတယ်။ကျွန်တော်ဗီဒီယိုပိုင်းကိုကြိုက်နေတဲ့ဆို့ရင်လေကျွန်တော်ရ YouTube channel လေးကို like and share subscribe နဲ့အားပေးဖို့ကျွန်တော်တောင်းဆိုပါတယ်။ ယူဘန်ကိုအစနိုင်ဆုံးတိချို့ပေတယ်ကျွန်တော်ရဲ့မေဆွေတွေအားလုံးကိုလည်းကျွန်တော်တို့ပဲကျေးဇူးတင်ပါတယ်